มาเลยมักไข่เนี่ยป่ะเนาะมักไข่มหุยาขินป่ะเนาะมหุยาขินเนี่ยไอ้น้องนี้ปรารถนาตက်ပြီးတော့အထင်လွဲပြီးတော့ကွဲသွားပြီးမှနောက်တစ်ယောက်ကိုထပ်ယူပါဆိုတော့ရှေ့တစ်ယောက်ကိုလည်းသူချစ်တာပဲနောက်တစ်ယောက်ကိုလည်းသူမေတ္တာမပြတ်အဲအဲ့ဒါလေး management department ကပို့ရစာထဲမှာ interview စလုပ်မယ့်အချိန်ရေးထားတယ်ဒါမင်းတိကျမဖတ်ဘူးလားမင်းကုမ္ပဏီကိုလာခြင်းတဲ့ချိန်လာထွက်ခြင်းတဲ့ထွက်ရောက်ဒါဈေးရမဟုတ်ဘူးအဲ့ဒါလည်းသတိထားဖို့ရှင်ကျမဘလို့စကားမျိုးပြောလိုက်တာလဲအလုပ်ချိန်မှာအလုပ်ကိစ္စနဲ့ပတ်သက်တဲ့စကားပဲပြောပါဘလို့ပဲဒီအိမ်တော်ညာသွားပြီနဲ့သာသမီကိုချစ်တဲ့ဖခင်မြတ်တာဆိုတော့ရှိရလေကိုသာသမီကိုတော့ကိုချစ်ကြလာတယ်ဒီအဲ့အချိန်မှာသမီးကြီးအတွက်တော့ဒီတော့ကလေးရှိသလိုဒီနှစ်ယောက်ဖြစ်သွားတဲ့အတွက်ဒီပိုင်ဆိုင်မှုနေနေရအောင်ဘာဘလို့ပြဿနာတွေနဲ့ကိုစိတ်ချမ်းသာမှုရဲ့ပူလောင်မှုတွေပုံများသွားတယ်ဆိုတဲ့သဘောကိုပြထားတာနူးတော့မနူးပါဘူးအချိန်နဲ့အမျှဟိုကြောင်းလဲနေတာပါသဘာဝတရားကိုတော့ဘူးမလွန်ဆန်လို့မရပါဘူးဆိုတော့ဒီလူပညာသမားဖြစ်တဲ့အတွက်တော့ဒီကွက်ကိုဟောပါတော့ဒီ skin care တွေပါတွေတုံးတာတွေလို့အစားအသောက်ကြီးဆက်ရတာလို့တော့ကျမကြီးဒီချင်းငန်းလေးတွေပေါ့နည်းနည်းပွားပွားလေးလို့ကိုကဒါနဲ့ဟို professional လို့လုပ်နေတာဆိုတော့လေနည်းနည်းပွားပွားတော့သတိထားရတာပေါ့အကုန်လုံးတော့ချစ်လို့ယူတာကြီးပဲဘာလို့လဲဆိုတော့ဒါဆိုလဲဒီကူဒါ driver ကိုကိုတန့်ပေါ့နော်ဒါမဟာနေထုတ်လင်းပဲဒီကိုအောင်ကျော်ကိုနဲ့ကိုချော်ချော်တို့အောင်တီတီထုတ်လို့ရရနေကန်လန်းပြီးတော့ကျွန်တော်ရိုက်ဖြစ်တယ်ရှေ့မှာလဲ driver မင်းမင်းပုံနဲ့ယင်သွေးဆိုတဲ့ဇာကားလေးလဲရိုက်ဖြစ်တယ်အဲ့မှာလဲနှစ်ယောက်မိမနှစ်ယောက်ပေါ့နော်ဒါသူပြဿနာတစ်ခုကြောင့်နောက်တစ်ယောက်ကိုထိုက်ယူရတာဘူးဒီဇာကားမှာဆိုလို့ရှိရင်ရှေ့မှာလဲမခိုင်နေပေါ့နော်မခိုင်မဟုရခင်ပေါ့နော်မဟုရခင်နဲ့ကအိမ်တော်ကြီးပြဿနာတက်ပြီးတော့အထင်လွဲပြီးတော့ကွဲသွားပြီးမှနောက်တစ်ယောက်ကိုထိုက်ယူပါဆိုတော့ရှေ့တစ်ယောက်ကိုလဲသူချစ်တာပဲနောက်တစ်ယောက်ကိုလဲသူမေတ္တာမပြတ်အဲအဲ့ဒါလေး management department ကပို့ရစာထဲမှာ interview စလုပ်မယ့်အချိန်ရေးထားတယ်ဒါမင်းတိကျမဖတ်ဘူးလားမင်းကုမ္ပဏီကိုလာခြင်းတဲ့ချိန်လာထွက်ခြင်းတဲ့ထွက်ရောက်ဒါဈေးရမဟုတ်ဘူးအဲ့ဒါလည်းသတိထားဖို့ရှင်ကျမဘလို့စကားမျိုးပြောလိုက်တာလဲအလုပ်ချိန်မှာအလုပ်ကိစ္စနဲ့ပတ်သက်တဲ့စကားပဲပြောပါဘော तू ကဒီဟောဇလန်းဆိုတော့လေပြဿနာရှိမှဇလန်းဖြစ်တာလေဆိုတော့ဒီယူခဲ့တဲ့ဥစ္စာမှာနောက်ယူလိုက်တဲ့အတွက်သာသမီရှိတယ်ဆိုတော့ဟိုသာသမီကိုဘလို့ပဲဒီအိမ်တော်ညာသွားပြီနဲ့ဟိုသာသမီကိုချစ်တဲ့ဖခင်မြတ်တာဆိုတော့ရှိရလေကိုသာသမီကိုတော့ကိုချစ်ကြလာတယ်ဒီအဲ့အချိန်မှာသမီးအတွက်တော့ဒီတော့ကလေးရှိသလိုဒီနှစ်ယောက်ဖြစ်သွားတဲ့အတွက်ဒီပိုင်ဆိုင်မှုတွေနေနေရအောင်ဘာဘလို့ပြဿနာတွေနဲ့ဟိုစိတ်ချမ်းသာမှုရဲ့ပူလောင်မှုတွေပုံများသွားတယ်ဆိုတဲ့သဘောကိုပြထားတာဟာဟုတ်ပါဘူးဘယ်မရှိဘာမှမရှိပါဘူးအကြောင်းတော့အကြောင်းအရန်အေးတယ်အဲလိုကကျလို့ပဲအကြောင်းတကယ်ကြီးနေတဲ့အကြောင်းသားဘွားဖြတ်တန်းတာပေါ့နော်ဒီတဲ့ကတူဒီနေ့မှာပျော်ပျော်လေးနေတက်ခဲ့ရတယ်အဲ့ချိန်တော့ကျွန်တော်ကတတ္တိယလောက်ကြမှာဒီလောကထဲကိုလိုက်ပြီးတော့လေးလာဖြစ်တာပေါ့နော်တတ္တိယနဲ့ဖိုင်နဲ့နင်းမှာတော့လူပညာလောကထဲရောက်ဆရာဦးစိုးမိုးတို့ကျွန်တော်ဆရာရင်ဆရာဦးအောင်မြတ်တို့ဂိတ်ကွင်းတွေရှူတင်နေလိုက်လေးလာပြီဆိုတော့အဲ့ဒီကနေမှတစ်ဆင့်အကြောင်းဒီဘက်တည်းရောက်ဖြစ်တာပါအကြောင်းမှာတော့ကျောင်းသားဘွားတော့ကျောင်းသားဘွားရဲ့ကျော်ရှင်မှုလေးတွေအမတ်တရားလေးတွေရှိခဲ့တာပေါ့။အဲ့ဒါရောအသက်ကြီးတော့ပြောလို့မကောင်းတော့ဘူး။ကျောင်းရောက်ပြီးခဲ့တယ်ဗျာ။ပြောတာရှိခဲ့တာ။တကယ်ချင်းတယောက်ကတော့လေအဲ့လိုမျိုးပြောတာရှိတယ်ဗျာ။တကယ်တယောက်ကတော့ဝါသနာပါရင်အမှုပညာလုပ်ပါလားဆိုပြီးတော့တကယ်ချင်းတယောက်နှစ်ယောက်ကတော့ပြောဘူးတယ်။ဒါပေမဲ့အဲ့ချိန်တော့လေဟိုပြိုင်တာတွေဘာတွေကြတော့လေတိတ်မလုတ်ရဲသေးတာနဲ့မပြိုင်ဖြစ်တာပေါ့နော်မဝင်ဖြစ်တာပေါ့။နောက်တော့မှကျောင်းပြီးသွားမှအဲ့ပဖေးရဲ့ဆက်သွယ်နဲ့အဲ့လိုမျိုးဒီ driver တွေဆရာကြီးတွေစီရောက်ပြီးလေးလာပြင်းနေမှာပါ။ဟုတ်ပြီဆိုဆရာကိုအောင်မြတ်ကဒီမေတ္တာအိမ်ဆိုတဲ့တီတီဇလန်းပေါ့နော်။ဒီတော်သူနေကွန်ပျူတာဇလန်းလေးတစ်ခုရိုက်ရင်းနဲ့ဒီသက်တွေသတိထားမိသွားပြီးတော့ဒီလောက်ဒီလောကထဲကိုရောက်ဖြစ်လာခုချိန်ကြီးပါပဲ။ပြန်မပြန်ရဲဘူးဘုလို့ဝင်ပြန်ပြီးတော့လောက်ရမှာလေ။အရန်ကြောက်တယ်။ဒီလောက်အခုကတော့မပြန်ရဲဘူးခုကကလေးတွေအဲ့လိုမျိုးပေါ့နော်။ပြုံးဆောင်နေနေရောဒီအစိုးမရောဝင်ပြန်ရတဲ့ကလေးတွေအရန်လည်းချီကျူးတယ်ဒီကလေးကွန်ပျူတာနဲ့တော်တယ်အဲကိုယ်ဆိုလုတ်ရဲမှာမဟုတ်ဘူးအဲ့ဒါနူးတော့မနူးပါဘူးအချိန်နဲ့အမျှဟိုကြောင်းလဲနေတာပါသဘာဝတရားကိုတော့ဘူးမလွန်ဆန်လို့မရပါဘူးဆိုတော့ဒီလူပညာသမားဖြစ်တဲ့အတွက်တော့ကိုယ့်ကကိုယ်ဟောပါတော့ဒီ
စကင်ကဲတွေပါတွေတုံးတာတွေလို့အစားတော့ကင်းဆက်ရတာလို့တော့ကျမကြီးဒီချင်းငန်းလေးတွေပေါ့နည်းနည်းပါးပါးလေးလို့ကိုကဒါနဲ့ဟို professional လုပ်လုပ်နေတာဆိုတော့လေနည်းနည်းပါးပါးတော့သတိထားရတာပေါ့ဒါပေမဲ့လည်းဒီလိုမျိုးလူပြိုခြင်းဆိုတာတော့သူကဒီအနေထားလည်းအရင်ပြခဲ့တဲ့ရုပ်တွေပါရင်လည်းရှင်းကြည့်လိုက်လို့ရှိရင်တော်တော်ပါပါတယ်ပြည့်သက်တွေအားပေးတဲ့လူတွေကလည်းချစ်ပြီးတော့ဒါပေါ်ပဲပြောပြောကိုတို့အတွက်အားရှိတာပေါ့နော်အားပေးကြတာပေါ့လူပြူတယ်အဲလိုဝင်ဖြစ်တယ်ဆိုတော့ဘာပြောဒါအားရှိတာပေါ့နောက်လုပ်အောင်ပဲလုပ်ငန်းတွေအတွက်အားရှိတာပေါ့အဲ့အတွက်လည်းချီးကျူးတင်ပါတယ်ကျောင်းကတော့ဟိုကော်မလေးလာလာကြည့်အောင်ခံခဲ့ရလားမခံခဲ့ရဘူးအဲ့ဒါတွေမပြောအောင်မခံခဲ့ရပါဘူးမရှိဘူးအဲ့ဒါတွေကရှိတော့နောက်ကျောင်းတော့ကလည်းလူမျိုးပဲကျောင်းတငယ်ချင်းတွေနဲ့ကျောင်းကကျောင်းရောက်တယ်ဆိုတာပဲရှိတာတိတ်မတက်ဖြစ်ဘူးအဖရဒီကယ်လို့နည်းနည်းပေါ်က tutorial တွေလောက်ပဲဖြေပြတဲ့ဂျန်တဲ့ချိန်တွေကတော့အပြင်မှာရှိတာများတော့လေတိတ်ဒီတိတ်လည်းမမှန်ပြီတော့အသက်ကြီးနေဘူးဇကာကတော့အခုကတော့အပိုင်း5ကိုရောက်သွားပြီအပိုင်း5ရောက်သွားပြီဆိုတော့တန်ဖိုလည်းနည်းနည်းတော့တက်လာပြီအားလုံးရဲ့ character တွေလည်းမိတ်ဆက်ပြီးပြီးသွားပြီဆိုတော့ရှေ့မှာလည်းဒီမျိုး point လေးတွေနည်းနည်းရှိလာပြီဆိုတော့ဒီဇကာတဖြည်းဖြည်းအပိုင်း26ပိုင်းရှိတယ်ဆိုတော့ဇပန်ချင်းချင်းနဲ့ပြည့်သက်တွေကိုဆွဲဆောင်ပြီးတော့တည်ယူသွားမှာလို့ပြောချင်ပါတယ်အားလုံးကျေးဇူးတင်ပါတယ်